အားလုံးပဲမင်္ဂလာပါ။မီနီအထက်ထိုင်းမန့်ချန်နယ်မှာပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့အောင်ဖြိုးညိန်ပါ။ဘတ်နဲ့ဖူနာယူရေတရေတင်မော်တာများဖူနာယူရေကတော့တရေတင်မော်တာတွေလို့အဓိပ္ပာယ်ရတာပါ။သူတို့ဟာပြည်နယ်ထဲမှာအုပ်စုလိုက်နေတယ်။ပြီးတော့သူတို့ရဲ့အင်အားတွေကိုကြီးမားလာအောင်လုပ်တယ်။တရေအုပ်စုလည်းဖြစ်တယ်ဗျ။သူတို့ဟာယူနစ်ပြီးသေသွားတယ်တင်မော်တာတွေဖြစ်ပြီးပြည်နယ်ထဲမှာသွားလာနေတဲ့လူတွေကိုတပ်ပြေးပြီးသူတို့ရဲ့အဖွဲ့ဝင်ဖြစ်လာအောင်လုပ်တာပါ။ပင်လယ်ခီးသွားနေရင်လည်းမျိုးတွေထူလာပြီးတင်မော်ဒစီဟာရုတ်တရက်ပေါ်လာမယ်ဆိုရင်သိကြပါဗါးတေဘိုကရှစ်တရာခိုင်နှုန်းကသိကြနေပါပြီဟုတ်ပါတယ်ဘာလို့လဲဆိုရင်သူတို့ရဲ့တရေတင်မော်ကြီးဟာခီးသွားတွေရဲ့တင်မော်နာကိုကတ်လာပြီးတင်မော်ပေါ်ကလူတွေကိုတက်ဖြတ်ပြစ်ကြမှာပါအဲ့လိုနီးနဲ့မလာဘူးဆိုရင်တင်မော်ဘေးပေါက်ကနေတွေ့တက်လာပြီးတင်မော်ကိုရေအောက်ထဲနှိမ့်မြုပ်တော့တင်မော်ဝမ်းပိုက်ကိုဖောက်ပြစ်ကြတာပါတခါလေမှာတော့တရေတင်မော်မဟုတ်ပဲတရေကြီးကြီးရေအောက်ကနေပေါ်လာပြီးရေအောက်ထဲအဆုံးကြီးနှစ်မြုပ်ပြစ်ကြတာပါပရိတ်သတ်တွေထဲကရေလန်းခီးသွားရမယ်ဆိုရင်အဲ့တရေတင်မော်သားတွေနဲ့မတွေ့အောင်စုတောင်းနေရမှာပါ